ထောင်ချခံထားရတဲ့ကတ်တလန်နိုင်ငံရင်းသမားတွေကိုလွတ်ပေးဖို့ဘာစီလိုနာလမ်းမတွေပေါ်တန်းစီနေတဲ့ရာပေါင်းများစွာသောသူတွေဟာတောက်ကြနေညနေကတောင်းဆိုခဲ့ကြပါတယ်။ကတ်တလန်ဆိုရအဖွဲ့ဝင်ဟောင်း၈ယောက်ဟာထောင်တွင်းအကျဉ်းချခံရပြီးနှစ်30အထိထောင်ထဲမှာနေရမယ့်ပြစ်ဒဏ်စီရင်ချက်နဲ့လည်းရင်ဆိုင်နေရပါတယ်။စပိန်တရားသူကြီးကတော့ရာဒူးကနေဖြုတ်ချခံရပြီးဘယ်လ်ဂျီယံမှာရှိနေတဲ့ကတ်တလိုနီးယားခေါင်းဆောင်ကာလတ်စ်ဘူဂျီမွန်ကိုနိုင်ငံတကာဖမ်းဝရမ်းထုတ်ဖို့အတွက်ခွဲထွက်ရေးဆိုရအဖွဲ့ဝင်ဟောင်း၉ယောက်ကိုထောင်ချပြီးနောက်တနေ့ဖြစ်တဲ့တောက်ကြနေမှာပဲစဉ်းစားနေပါတယ်။ကတ်တလန်ဒေသဆိုင်ရာအစိုးရဝန်ကြီးဟောင်းဖြစ်သူဆမ်တီဗီလာကတော့ယူရို၅000အမကန်ငွေပေးပြီးတဲ့နောက်အော့စတရီမဲရာအကျဉ်းထောင်ကနေတောက်ကြနေကထွက်ခွာခဲ့ပါတယ်။